2019မှာကျွန်တော်တို့စခဲ့တော့တာ2019 December မှာစခဲ့တာပေါ့နော်ကျွန်တော်တို့2019စပြီးတော့2020မှာအခက်အခဲတခုကြုံတွေ့ရအောင်ဒီကိုဗစ်19ပြဿနာနဲ့အခက်အခဲကြုံတွေ့ခဲ့ရပါတယ်အဟိုဒီခက်ခဲကတော့စတော့ကတော့တော်တော်လေးဟိုဟိုဟာတွေပေါ့လေဒီကျွန်တော်တို့ရဲ့ဒီကနေပြောပါတယ် ဒီစားတောက်ဆိုင်လည်းအကုန်လုံးပိတ်ကြတယ်အတွက်ပေါ့လေအဲ့ဒါတော့ကျွန်တော်တို့အခက်အခဲတခုပေါ့ခုပန်နာဆိုတာစားတောက်ဆိုင်မရှိလို့ရှိရင်ဘာမှကျွန်တော်တို့ဟိုဆက်လက်ပြီးတော့ဘစ်နက်ဆိုတာလည်းမရှိတော့ဘူးပေါ့နော်အဲ့တော့အဲ့ဒါကိုကျွန်တော်တို့ဒီပါတနာတွေနဲ့ပရပယ်လုပ်ရတယ်ကျွန်တော်တို့ရဲ့ရိုက်တာတွေကိုပရိုတိုကောလ်တွေကိုဘယ်လိုဖောလို့လုပ်ရမလဲဆိုတာဒီပရပယ်လုပ်ရတာ
FMCG or outlet in the convenience store, the grocery robot and cheap bureau, the Ludongo busy or Bosan Wardway, General Tabiro or Nanija Investor Bushiba. The Tongnipi anniversary mass in Maroni Nazaro, the primary statehood are Tongu de Anipidos, Marie, key statehood are Pite, Customers Day, Pitolushin, Writers Day, Dwapono, Appreciation Events Day located. Mandaline, Shango, Botini Solution, and our Vendors Appreciations Events Day, she with the Lucian, now customary address solution, and for my long needs are time made to remain anniversary to do special promotions day, special programs in Lota, she. So, Dilum Lota, the anniversary, Maya, Lota, Mumhoba, Hupana, the Managan Sawin Lagadega, the Koye primary stakeholder, Pete, customer, with the Lucian vendor, with the Lucian, the Koye writer, but not vendor writer, it was this, and some appear net through. Support PTA programs day, engagement PTA programs day, since I'm a bit located Pirati Shide, Upama API solution, tomorrow see you, COVID-19 solution, and vaccination programs bureau, what are the Panda Ritari to tomorrow look big here. Now, COVID-19 challenge to food solution, the restaurant day, shut down local, and you saw in Fupana, Pekani Biro, SOP, what not tomorrow you sweep it all, Lucian, Palumu, safe Pipine, customer who serve local. At the same time, customer would really look at the Masa, sorry, city who serve local media team, other chat pack solution, and fantasy, being tomorrow. Heroes ที่พี่เด็กปันดารายดาริวเลยเป็นลูมิวสิพี่เพียงเนี่ยแต่พี่ยังมีรถสปอร์ตเราอยากเมสูเร่โปรดูคอรีสูบีดีมายูสปอร์ตเราไปเขียนถ้าที่โควิดในเดือนมาตุยเกเรซัลลันสตีโอคู่ลูมิวทูสเตย์พี่ตัวลูเชนที่จะทูสเตย์เนี่ยทูพี่เชนไปเขียนเลยนะไรเดอร์สตีโอสมารู้เราเขียนเลยแองกิสแมนโปรแกรมนี่เดี๋ยวมาและตลอดสมารู้รูเอาลูกทาร์เรโปรแกรมสตีเลชีเออุปมาเฮลท็อปปอนนี่เดี๋ยวตัวตัวที่จะมาอยู่ในประเทศพี่รู้จะหายมีบอลรู้เลยเอาแมนเดลไว้หมดสิไปสายในประเทศพี่รู้สิที่จะมาในมาตัวที่นี่จะดูว่าลงงานคนเดียวมาแค่เคมีชีจะจะมาในลงไหนไหมเอารถมาดูที่ mental health program ปองแซมยูเอสโอเอสเปอร์ติกส์เดย์วิทยาลุชเชน medical ที่Bodies day, but no, at least in order to do Bambi to Alushin, mental health, never that awareness session, health talk, which is more organized, look, be it. Right, I didn't
writer တွေအတွက်တင်ပေးလားဆိုတော့မဟုတ်ဘူးပြီးရင်ကျွန်တော်တို့ panda writer တွေမှာသာသမီတွေရှိတယ်သူတို့ရဲ့သာသမီတွေအတွက်ဆိုလို့ရှိရင်လည်းဒီပညာရေးမျှဝေမှုအစီအစဉ်တွေကိုကျွန်တော်တို့လုပ်ပေးတယ်ဥပမာဝါဇူလန်ဝါဇူလန်ဒီ strategy first ရဲ့ဒီလုပ်ငန်းခွဲတစ်ခုဖြစ်တယ်ပေါ့နော်ဝါဇူလန်ကကျတော့ mobile application ကနေမှတဆင့်တူတည်ပညာရေး package တွေရှိတယ်အသက်အရွယ်အဖြစ်ဆိုရင် KG ကနေမှ grade 11အထိသူကပညာရေးသင်ထောက်ကိုပစ္စည်းတွေအဲ့ဒါက mobile application base ကနေသင်ယူရတယ်ပေါ့နော်အဲ့ဆိုရင်ဝါဇူလန်ကနေမှကျွန်တော်တို့ဒီ package တွေယူပြီးသွားရင် panda writer တွေရဲ့သာသမီတွေအတွက်ကိုပညာရေး package လေးတွေကိုမျှဝေပေးတယ်ပေါ့အဲ့ပြီးရင် next 2023ရဲ့ June 1ကနေစပြီးတော့လေကျွန်တော်တို့ panda writer တွေအတွက်ကိုအားသက်သော soft skill ပေါ့ဥပမာအဖြစ်ပြောရမယ်ဆိုရင် language ပေါ့ english ပြီးပါလို့ဆိုတော့ need to do ကမှ local customer တွေဝယ်တွေ့နေရတာမဟုတ်ဘဲနဲ့ english စကားပြောတော့အခြားသော nationalities တွေကိုသူတို့ serve လုပ်ရတာရှိတယ်ဆိုတဲ့အခါကျတော့ language training လေးတွေကိုစပြီးတော့ roll out လုပ်ပေးဖို့ရှိတယ်2022 3ကနေ24မှာဆိုရင် other support program တွေဖြစ်တဲ့ဒီ customer service ပေါ့ပြီးတော့လို့ရှင် hygiene ဘာကြောင့်လဲဆိုတော့ frontliner တွေဖြစ်တဲ့အတွက် customer နဲ့တွေ့တဲ့အခါမှာ customer service အပြည့်အဝနဲ့သူတို့ကို serve လုပ်မယ်ပြီးတော့လို့ရှင် hygiene ကောင်းကောင်းနဲ့ serve လုပ်နိုင်ဖို့အတွက်ဆိုလို့ရှိရင်သူတို့ရဲ့ soft skill တွေကိုကျွန်တော်တို့က develop လုပ်ပေးရတယ်အဲ့လိုလုပ်တဲ့အခါမှာ again challenge တချို့ရှိတယ်ဥပမာ face to face လုပ်ဖို့ဆိုရင် rider တွေထောင်နဲ့ခြီးပြီးတော့ across nationwide မှာရှိနေတဲ့အတွက်ကျွန်တော်တို့ဒီစဉ်းစားရတယ်ပေါ့နော် hybrid ဖြစ်တဲ့ဟာ face to face လုပ်လို့ရတဲ့အချိန်မျိုးဆိုရင် face to face training တွေလုပ်တယ်အဲ့လိုမျိုးလုပ်လို့မရအောင်ဆိုလို့ရှင် online ကမှတဆင့် online training တွေပေါ့ပြီးတော့ Foodpanda ရဲ့ဒီ layer သူ့ရဲ့ objective ဖြစ်တဲ့ technology platform ကနေမှတဆင့် society တစ်ခုလုံးကို serve လုပ်မယ်ဆိုတော့ဒီ core values အတိုင်းပဲပေါ့နော် test ကိုအသုံးပြုပြီးသွားလို့ရှိရင်ဘလို့ပဲ challenge တွေရှိရှိဘလို့ barriers တွေပဲရှိရှိကျမတို့ရဲ့ panda rider တွေအပါအဝင် vendors တွေပေါ့လိုအပ်တဲ့ support တွေ skill training တွေကို test ကိုအသုံးပြုပြီးတော့ system မပြတ်လုပ်ခဲ့ပေးကြတာရှိရဲပေါ့နော်ဒါဒီ some of the example တွေပါရှင်ဟုတ်ကျွန်တော်ကဒီနေ့ကဟို vendor ပွဲဆိုတော့ဟို vendor ဘိုင်းပေါ့နော်ကျွန်တော်ဘလို့ support ပေးလဲဆိုတာနည်းနည်းဆက်ပြီးတော့ကျွန်တော်ပြောချင်ပါတယ်ဟို vendor ဘိုင်းမှာတော့ဟို vendor မရှိလို့ရှိရင်ကျွန်တော် platform ကဘာမှဟို business ရှိမှာမဟုတ်ပါဘူးခုနပြောခဲ့သလိုပဲပေါ့နော်အဲ့တော့ဒီ covid ဟိုအချိန်တုန်းကဆိုကျွန်တော်တို့ဒီ offline vendor တွေကိုကျွန်တော်တို့ digitize လုပ်ခဲ့ပါတယ်လုပ်ခဲ့ပြီးတော့ကျွန်တော်ရဲ့ technology ကိုအသုံးပြီးတော့ကျွန်တော်တို့ရဲ့businesses ဆိုကျွန်တော်ရဲ့ platform ပေါ် spreading ခဲ့ပါတယ်အခုလည်းဆက်လက်ပြီးတော့ပေါ့လေဒီဟို vendor တွေကိုကျွန်တော်တို့ support ပေးရအနေနဲ့သူတို့ရဲ့ဒီ home chef တွေပေါ့နော် home chef ကဒီများလာတာကိုကျွန်တော်တွေ့ရှိပါတယ် home chef ဆိုတာအင်ဆိုင်တွေပေါ့နော်အင်ဆိုင်တွေတချို့ဟိုအင်ဆိုင်တွေဆိုလို့ရှိရင် draw လေးကိုဟိုရတာရှိရဲဟိုပြီးတော့ဒီ quality ကောင်းတဲ့ဆိုင်တွေဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဘယ်လို support ပေးပြီးတော့သူတို့ digitize လုပ်ပေးရမလဲသူတို့ဒါတစ်ခုကနေပြီးတော့ဒီဝါသနာပါလို့လောက်တာနေပြီးတော့ business အခုဖြစ်သွားအောင်ဘယ်လိုလုပ်ပေးရမလဲဆိုတော့ program တွေနောက်နှစ်မှလည်းဆက်ပြီးတော့ကျွန်တော် financially support ပေါ့လေကျွန်တော်ရဲ့ data တွေကိုအသုံးပြုပြီးတော့ဘယ်လို dish တွေကဘယ်လို popular ဖြစ်တယ်ဘယ်နေရာတွေမှာဘယ်လို dish တွေကိုရောင်းမယ်ဆိုလို့ရှင် popular ဖြစ်တယ်ဘယ်လိုအောင်မြင်နိုင်တယ်ဆိုတဲ့ဟာတွေကိုကျွန်တော်တို့ကဒီ data နဲ့ support ပြန်ပေးပြီးတော့သူတို့ financial support ပါပေးဖို့ program လည်းနောက်နှစ်မှရှိပါတယ်ဆိုတော့ customer တွေအတွက်ဆိုလို့ရှိရင်ကျွန်တော်တို့ community ပေါ့နော် community as a whole အနေနဲ့ဆိုလို့ရှိရင်ရန်ကုန်အပါအဝင်ပေါ့နော်မြို့ကြီးတွေမှာကျွန်တော်တို့ဒီ selected လုပ်ထားတဲ့မြို့တွေမှာဆိုလို့ရှိရင် free mix ပေါ့နော်ဒီအစားအစာ3000ကျော်ကိုကျွန်တော်တို့မျှဝေပေးဖို့ရှိတယ်လူတန်းပေးဖို့ရှိတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့နဲ့အတူတူsuper ဒီ program မှာဆိုလို့ရှိရင် fantastic ပါမယ် panda rider တွေပါပြီးတော့လို့ရှိရင် community ကို support လုပ်မယ့် activities တွေလည်းလုပ်ဖို့ရှိတယ်အဲ့ခါကျမှကြာခင်မှာဆိုလို့ရှိရင်လည်းမီဒီယာလူကြီးမနေအနေနဲ့တွေ့ရမှာပေါ့နော်ဒီဇင်ဘာနဲ့ January မှာစတိုက်လုပ်သွားဖို့ရှိရရှင်ဟုတ် app အနေနဲ့တော့ဟိုတုံးရတာဟိုအများကြီးလွယ်ကူပါတယ်အခုတဖြည်းဖြည်းနဲ့လည်းပို့ပြီးတော့ဟိုခက်ခဲရှိရဲ့အပိုင်းလေးအရင်လာရှိခဲ့ပေါ့နော်ဒါဆိုလို့ရှိရင်လည်းကျမတို့မိဖက်စီးပွားရေးလုပ်ငန်းမိဖက်တွေအနေနဲ့ပြန်ပြီး feedback ပေးပါတယ် feedback ပေးရောလဲ Foodpanda ရုံချုပ်ကဒါဟိုပြောရမလဲ consider လုပ်ပြီးတော့ပြင်ပေးတဲ့ဟာတွေလည်းရှိပါတယ်ဆိုတဖြည်းဖြည်းနဲ့ဒါပို့ပို့ပြီးတော့ကောင်းလာပါပြီဒါပေမဲ့လည်းထုံးစံတိုင်း app တွေရဲ့ထုံးစံတိုင်းဟို glitch တွေကတခါတလေမှရှိနေမှာပေါ့နော်ဆိုရှိနေတဲ့အတွက်ကြောင့်မလို့တခုခုဟိုအခက်ခဲဟို customer အနေနဲ့လည်းမှာယူတဲ့အချိန်မှာအခက်ခဲတခုခုရှိရဆိုလို့ရှင်ဟို YKK ကိုအနေနဲ့ရော Foodpanda အနေနဲ့ရောဒီကနေပဲတောင်းပန်ပါတယ်ဟိုဆက်ပြီးတော့လည်းဒီထက်ပိုကောင်းအောင်လို့ကျမတို့စူးစမ်းသွားမှာပါ rider များအနေနဲ့လည်းဟို rider များအနေနဲ့လည်းဒီနောက်ဦးနှစ်ဖက်နားလေပြီးပို့ပေါ့နော်ဟို rider တွေအနေနဲ့ sign တွေကိုလာရတဲ့အချိန်မှာဆောင်းရတဲ့အချိန်တွေရှိနိုင်တယ်ဟို
ပြောမလဲဟိုအော်ဒါတွေကြာသွားတဲ့အချိန်ရှိနိုင်တယ်ဒီလိုပဲဟိုအဆိုင်နေနေနဲ့ရိုက်ဒါတွေကပစ်ကပ်လာမယူတာကြာသွားတာရှိနိုင်တယ်ဆိုနှစ်ဦးနှစ်ဖက်နားလည်မှုနဲ့ပဲဆက်ပြီးတော့ဟိုအပြုသဘောဆောင်နဲ့နားလည်မှုပေါ့နော်နားလည်ပြီးတော့အပြုသဘောဆောင်နဲ့ တို့တက်မှုရှိရတွေ့ရတယ်။ဘာလို့ဆိုတော့ဒီနှစ်တိုင်းနှစ်တိုင်းရဲ့ဒီဖုတ်ပန်လာရဲ့ဒီဟိုဟာပေါ့နော်ရောင်းအားတွေကိုလည်းကိုယ်တိုင်ပဲဒီခြာလေးဒါအောင်မြင်လားတိုးတက်လားဆိုတာပို့ပြီးတော့ဒီနှစ်တင်မှာတော့ပို့ပြီးတော့တိတိတာအောင်မြင်လာတယ်။ပြီးတော့ဒီ app ကိုတုံးတဲ့လူတွေကလည်းပို့များလာတယ်လို့ထင်တယ်။ဘာလို့ဆိုတော့ဟိုဝယ်ယူတဲ့ customer တွေကလိမ့်စာတွေကလည်းအမျိုးမျိုးတွေဖြစ်လာပါတော့နေရာတွေအမျိုးမျိုးတွေဖြစ်လာတဲ့အကြောင်းဒါပို့ပြီးတော့တုံးလာပါတော့မင်္ဂလာပါခင်ဗျာကျွန်တော်နာမည်အောင်နိုင်ဆိုပါကျွန်တော်ကမေယူမကန်နေပြီးတော့တာဝန်ရှိသူတစ်ယောက်ဖြစ်ပါတယ်ကျွန်တော်တို့ဒီမေယူမမှာဆိုရင်တော့ဒီစားတောက်ကုန်နဲ့ပတ်သက်တဲ့မီနီမတ် ပရိုဒက်တွေဖြစ်တဲ့ဒီအစားအသောက်တွေရရမယ်စနက်တွေရရမယ်နောက်ပြီးတော့ဒီသူများကွန်ဗီနီယန့်အနေနဲ့မတူတာပေါ့နော်ကျွန်တော်တို့ရှိမှာဆန်နေစီတွေကအစားရတဲ့ပုံစံမျိုးရှိတယ်ပေါ့နော်အဒါကတော့ကျွန်တော်တို့မေယူမရဲ့အဓိကထုတ်ဖို့နေဖြစ်ပါတယ်နောက်အေးအရှာဆန်နေရလဲကျွန်တော်တို့ရဲ့ကိုယ်ပိုင်ပရိုဒက်တွေပါပဲအခြားသောလူသုံးကုန်အစားအရာတွေကနောက်ပြီးတော့ဒီခလေးကစားစရာတွေအထိကျွန်တော်တို့မှာကင်မှာ